အားလုံးပဲမင်္ဂလာပါကျွန်တော်ရဲ့ YouTube channel လေးပြန်လည်ကြိုဆိုလိုက်ပါရစေအခု view လေးကတော့ကျွန်တော်အကောက်ဖွင့်တာနဲ့$21 bonus ပေးရပါတော့ကျွန်တော်တို့ TikTok online app လေးနဲ့ကျွန်တော်မိတ်ဆက်ပေးချင်ပါတယ်အဲကြောင့်အခုဒီ website လေးထဲမှာကျွန်တော် register လုပ်ပြီးတော့$21ကျွန်တော်ဝင်ယူလိုက်ကြရအောင်ကျွန်တော် register ဘိုင်းမှာဆိုရင်ကျွန်တော်ဖုန်းနံပါတ်လေးထည့်မယ်ပေါ့နော်ကျွန်တော်ရဲ့ဖုန်းနံပါတ်ထည့်မယ်ပြီးရင်ကျွန်တော် passport နှစ်ခါရိုက်ထည့်မယ်နှစ်ကြောင်းပြီးရင် transaction code အနေနဲ့ကဏ္ဍလေး6လုံးပေါ့နော်6လုံးအပေါ်တစ်ကြောင်းအောက်တစ်ကြောင်းကျွန်တော်ပေးလိုက်မယ်ပြီး verification code လေးကကျွန်တော်ပေးထားတဲ့လိုလေးထည့်ပြီးတော့ register နှိပ်လိုက်ရမှာပဲเนาะကျွန်တော်တို့ website တွေကိုရောက်သွားပြီဆိုတာ ਨੇ အရင်ဆုံးကျွန်တော် VIP button လေးကိုကျွန်တော်နှိပ်ရပါမယ်ပြီးရင်အခုလို VIP 0ပေါ့เนาะ test unit price မှာကျွန်တော်$21 USDT ဖြစ်ပြီးတော့ကျွန်တော်တို့ daily income ကျွန်တော်21 USDT ရမယ်ပေါ့เนาะအခုပြရတဲ့ဒီ receipt test ဆိုတာလေးကိုကျွန်တော်နှိပ်လိုက်ပါနှိပ်ပြီးရတယ်အခုလိုပေါ့နော် TikTok test requirement ဆိုပြီးတော့ပုံနေပါလိမ့်မယ်အဲ့ဒါဆိုရင်ကျွန်တော်တို့ jam လေးကိုနှိပ်ပြီးတော့ TikTok video တစ်ပုဒ်ကိုကျွန်တော်တို့ကြည့်ပေးလိုက်အောင်ပါပဲကြည့်ပြီးသွားပြီဆိုတော့လည်းကျွန်တော်21 USDT bonus ညရပါပြီဘဲလန်ထဲမှာပေါ့နော်ကျွန်တော်ဒါအပြင် VMB level တွေကိုကျွန်တော်တွားကြည့်မယ်ဆိုရင် V+ level ကို upgrade တင်ခြင်းနဲ့ဆိုရင်တော့ကျွန်တော်တို့25 USDT ကုန်ကျမှာဖြစ်ပါတယ် daily income အနေနဲ့ဆိုရင်တော့ကျွန်တော်0.3 USDT withdraw ထုတ်နိုင်ပါပါမင်္ဂလာပါခင်ဗျာယခုမိတ်ဆက်ပေးမှာတော့အာရှမှာကျွန်တော်8နှစ်သက်တမ်းရှိတဲ့ Fafa 855 website ပဲဖြစ်ပါတယ် Fafa 855 website မှာကျွန်တော်ဘောလုံးအားကစား live casino slot game နဲ့အခြား game ပေါင်းများစွာကိုစောင့်စားနိုင်ပါတယ်ခင်ဗျာငွေသွင်းနည်းမှာလည်းကျွန်တော် KBZ Pay, Wave, Ban နဲ့ cryptocurrency နည်းဖြစ်လဲကျွန်တော်လွယ်ကူလျင်မြန်စွာပြုလုပ်နိုင်ပါတယ် crypto ငွေသွင်းနည်းမှာတော့ကျွန်တော်အောက်ပါတိုင်းဖြစ်ပါတယ် crypto အတွက်အနည်းဆုံးကျွန်တော်တို့ထည့်ရမယ့်ပမာဏတော့1000ကျပ်ဖြစ်ပါတယ်ဖော်ပြပါ address ကိုကျွန်တော်တို့ copy လေးကူးပြီးတော့ကျွန်တော်တို့ရဲ့ Trust Wallet ဖြစ်ဖြစ် Binance ကဖြစ်ဖြစ် USDT ကျွန်တော်ငွေလွှဲထည့်နိုင်ပါတယ် USDT လွှဲပြီးပါလဲကျွန်တော်စည်ရင်းသွင်းရန်ကိုနှိပ်ပြီးတော့ကျွန်တော် Kita ဆောက်ဆိုင်ပေးပါ Fafa 855 website မှာလွယ်ကူလျင်မြန်စွာ crypto နဲ့ငွေသွင်းပြီးတော့ကျွန်တော်ကစားနိုင်ပါပြီခင်ဗျာမိတ်ဆွေများအနေနဲ့အခုမှကျွန်တော်တို့21 USDT ရတာတော့ကိုဘန်အနေနဲ့ပေါ့နော်ကျွန်တော်တို့4 USDT လောက်ပဲ recharge ထည့်လုပ်ပြီးတော့ V+ level ကိုတင်နိုင်လို့ရပါတယ်ပြီးပြီဆိုတာနဲ့ကျွန်တော်တို့တွေ0.3 USDT နေ့စဉ်ထုတ်လို့ရမှာပါကျွန်တော် VMB 1 level ဆိုရင်လည်းကျွန်တော်တို့99 USDT နဲ့ upgrade တင်ပြီးတော့3 USDT နေ့စဉ်ရမှာပါ VMB 2 level ဆိုရင်လည်းကျွန်တော်299 USDT နဲ့ upgrade တင်ပြီးတော့11 USDT နေ့စဉ်ရမှာပါ VMB 3 level ဆိုရင်လည်းအတိုင်းပဲကျွန်တော်တို့589 USDT နဲ့ upgrade တင်မယ်23 USDT နေ့စဉ်ရမယ် VMB 4 level ဆိုလည်း118.189ပေါ့နော် USDT နဲ့ upgrade တင်မယ်ပြီးရင်52 USDT နေ့စဉ်ပြင်ရမယ်ပေါ့နော်ဒါလေးကတော့ကျွန်တော် VMB level တွေကိုကျွန်တော်ပြောပြတာဖြစ်ပါတယ်ဒီတင်း button လေးဆိုရင်လည်းကိုယ့်ရဲ့ invite link လေးကို copy ကူးပြီးတော့မိတ်ဆွေအပေါင်းအသင်းတွေကိုကျွန်တော်တို့ sharing လုပ်ရင်းနဲ့ပဲ commission ကလူတွေပြင်ရပါလိမ့်မယ်ကျွန်တော် member တယောက်ကပေါ့နော်ဥပမာ register စလုပ်ပြီးတော့ test လေးဖြည့်ပြီးရတယ်ကျွန်တော်တို့က 10% commission ရမှာပါအဲ့ member ကပြီးတော့ VMB 1ကိုကျွန်တော် upgrade ထပ်တင်လိုက်ရင်တော့ကျွန်တော်တို့က 0.3 USDT ကျွန်တော်တို့ရရှိနိုင်မှာဖြစ်ပါတယ်ဒါလေးကတော့ကျွန်တော် team commission နဲ့ပတ်သက်ပြီးပြောပြတာဒါကြောင့်မိတ်ဆွေများလည်းအကောက်ဖွင့်ရင်ကျွန်တော်$21 bonus သွားယူကြပါလို့ကျွန်တော်တိုက်တွန်းလိုပါတယ်เนาะကျွန်တော်အကောက်ဖွင့်ရင်တော့ video description မှာကျွန်တော် link လေးချပေးထားပါတယ်ဒါအပြင်ကျွန်တော်သိချင်တဲ့အကြောင်းအရာရှိခဲ့ရင်လည်း comment မှာဝင်ရောက်မေးမြန်းသွားနိုင်ပါတယ်ဗျ